ဒီစိုင်းမွန်ဘာရောစိုင်းလူတွေရဲ့ဂျင်းကိုကြီးဂျေစင်မောဂျေစင်ဖိုတိုဂရာဖာသူရဲ့စိုင်းမွန်ပွဲဖြစ်ပါတယ်စိုင်းဒီမောင်ဆုံးမြန်ဖွင့်ပွဲဖြစ်တဲ့ကြောင့်မလို့လာအပေးတာပါ အဟောတုံးကြည့်ပြီးပါပြီစိုင်းလူပါဒီစိုင်းမွန်ပွင့်ငယ်ကနေဂျေစင်ကအမြဲတမ်းစိုင်းလူပို့လာပေးပြီးပါခါကျွန်တော်အကုန်လုံး try ကြည့်ပြီးပါပါဘီကောင်းပါလေရှင်အဟောပရိသတ်တွေကကြတော့ဒီကကြတော့လေဟိုရင်ငယ်ကနေရှိခဲ့တဲ့ brand မြန်မာနိုင်ငံထုတ်ဖောက်တာပြည့်ရနေသူ့ PC တွေက organic ဖြစ်တယ်တဘာဝဟာအများကြီးသုံးသက်တဲ့ကြောင့်မလို့မထင်းနေကြဘူးလူငယ်ညီမလေးမားတွေမြန်မာလေးသုံးပါလို့ရောညီမဟိုပါဘော recommend ပေးစင်လေအဟောစိုင်းလူကအခုတော်တော်ဒီဖိုတိုရှုတ်လေးရိုက်ဖြစ်နေရပြည့်ရနေ post လေးတွေပွဲလေးတက်ဖြစ်တယ်ရှင်အချက်အကြောင်းကရီကြောင်းရောက်ဖိုကြီးကြောင်းမသိသင့်ဖြစ်တာပါ အမလိုက်ပြောရင်သူ့ကိုကြတော့လေဟိုအီရင်လေးဟိုကလေ snow queen အဲ့ကလေးကနေ2001လိုအီကလေးကနေအရင်နဲ့ကြိုက်တာပါအခုဒီဘိုးကြီးအီရင်မှာတော့မဟုတ်ပါဘူးငွေငယ်ကြိုက်တဲ့မိသားပါပြောလို့ရတယ်ပြောလို့ရစိုင်းလူအီနော K-pop အရင်ကြိုက်တယ် K-pop နဲ့ယူရတဲ့ထဲမှာပါရှင့်အဲ့လိုအချက်နဲ့တော့ပတ်သက်တော့နူးတော့မနူးညံ့ပါဘူးအာဟုတ်ကဲကျေးဇူးတင်ပါတယ်လို့စိုင်းလူဆက်ပြီးတော့အများကြီးအားပေးကြပါအောင်စိုင်းလူဒီထက်မကဘိုးကြီးစူးစမ်းပါပါအောင်မယ်လို့ပြောချင်ပါတယ် အဟောမကြမီလာမီမျောပေါ့အော်အဲ့လိုမျိုးရောမရှိပါဘူး surprise တွေလုပ်ထားတာတော့မရှိဘူးရှင့်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်